ကွေးတော့လက်မဆန့်မီဆန့်တော့လက်မကွေးမီဆိုတဲ့ဇာတ်အတိုင်းပဲတေကျင်းတရားဆိုတာကနီနီကက်ကက်တရှိနေတတ်တာမျိုးပါဒီတော့လူတိုင်းလူတိုင်းဟာတေကျင်းတရားကိုမတုံမလှုပ်ဘဲနဲ့ဘဝကူးကောင်းစီမှုအတွက်ဘာတွေကိုပြင်ဆင်ထားသင့်တယ်လဲ နိဗ္ဗာန်ရောက်အောင်အားမထုတ်နိုင်သေးတဲ့သူတွေအတွက်ကလည်းတမလွန်ဘဝကူးကောင်းစေဖို့အတွက်မသိမီကြင့်ကြံအားထုတ်နိုင်တဲ့နိလန်းအချိ ए, ए ု့လေးရှိနေတာကိုမှတ်သားရပါရစေ။ဒါကြောင့်ဆရာတော်အရှင်စန္ဒာတိကလှမ်းညွှန်ထားတဲ့သင်္နီးလေးကျင်ကန်းကိုဘောဓိအလင်းအစီစဉ်ရဲ့ပြည့်တတ်တီအတွက်တင်ဆက်ပေးလိုက်ရပါတယ်။ပထမအ우ဆုံးအနေနဲ့ညာအိတ်ရဝင်၌အိတ်ခါနီးအချိန်မှာအာယုံလေးမျိုးဖြစ်တဲ့ဒါနာအာယုံ တိလအာယုံသမထအာယုံဝိပဿနာကုသိုလ <laughs> ်အာယုံလေးမျိ <laughs> ုးစလုံးကိုယူထားပါလို့မိန့်ကြားထားပါတယ်။နံပါတ်၁အနိကဆုံးဌာနကုသိုလ်အဖြစ်ညအေရာဝန်၌တောက်တော်ရေးကပ်လှူပါ။နံပါတ်၂တိလကုသိုလ်အဖြစ်ညအေရာဝန်၌ငါးပါးတိလအတ္တခံယူပါ။ နံပါတ်၃သမထကုသိုလ်အဖြစ်ညအရာဝင် gain ဤတိုင်းဖျားကုံတော်တစ်ခုခုကိုပွားများပါတရားဝါများအာမြစ်တာပို့ပါနံပါတ်၄ဝိပဿနာကုသိုလ်အဖြစ်ဝိပဿနာရှုမှတ်ရင်အိပ်ပျော်သွားပါစေဝင်လေထွက်လေရှုမှတ်ခြင်းဟာအကောင်းဆုံးအိပ်စက်ဖြစ်ပါတယ်လို့လည်းတိုက်တွန်းထားပါတယ်ညအရာဝင်နိုင်ကုသိုလ်လေးမျိုးနဲ့နေသွားပြီးတော့အကယ်၍တည်ခဲ့သည်ရှိတော်လဲထို့ထို့သောကုသိုလ်အာစိန်ငကန်ကောင်းမှုကြောင့် အတဏ္ဍာကံကောင်းပြီးတော့ကောင်းရာတုက္ကဋိဘုံကိုရောက်ရှိနိုင်ပေဖြစ်တယ်လို့မိန့်ကြားထားပါတယ်။ညာအိတ်ခဏ်ဤအ chain ကိုတကယ်သေးကဏ်ဤအ chain လို့သဘောထားပြီးတော့ခဏသေးကြည့်ပါကုတူအာယုံဆွဲမြဲအောင်အလေးနက်ထားစူးစားကြရပါမယ်။အိတ်ခဏ်ဤတိုင်းဒါနအာယုံ၊သီလအာယုံ၊သမထအာယုံ၊ဝိပဿနာအာယုံနဲ့အိတ်ဆက်သွားမယ်ဆိုရင်သေလွန်ကန်ဤမှာလည်းအဲ့ဒီအာယုံလေးမျိုးမှာတစ်မျိုးမျိုးနဲ့သေလွန်ရမှာသေချာလာပါတယ်။ ကိုယ်သူအာယုံနဲ့ဒေလွန်သွားသူကိုကောက်ရသူကတိဘုံတွေကသူဦးကိုဦးလက်ကမ်းဂျိုးဆိုနေကြမှာပါ။ဒါကြောင့်ညာအိတ်ရောင်ဝင်ခေါင်းအုံးပေါ်ကိုကောင်းချကြောဆန့်ပြတာနဲ့တပြိုင်နဲ့ငါခဏဒေလိုက်အောင်မယ်လို့ကိုကိုကိုစိတ်သေးကပြောပြီးတော့"သေးနီးလေးချင်းကြဖို့အထူးတိုက်တွန်းလိုက်ရပါတယ်လို့ဆရာတော်ဖျားက맹 जा ထားတာပဲဖြစ်ပါတယ်"